Ariana Grande ရဲ့ cloud ကြောင့်ပြပါရဲ့ဆိုတော့ Ariana Grande ရဲ့ cloud ကအရန် affordable ဖြစ်တဲ့ price ပေါ့နော်ဆိုတော့သူ့ဈေးနဲ့ဆိုရင်အရန်တော်တော်တန်တယ်လို့ပြောလို့ရတယ်ကျွန်တော်တို့ BR 540ကိုနည်းနည်းဈေးကြည့်ရခံစားရတဲ့လူကအဲ့ vibe နဲ့နည်းနည်းတူချင်လို့ရှင် cloud ကိုလိုက်ပြီးတော့ဆွတ်လို့ရတယ်ဒါပေမဲ့ BR 540နဲ့တည်နေလုံးဝအနံ့မတူဒါပေမဲ့သွားတဲ့အချိုပုံစံကြီးကတော့နည်းနည်းလေးတူလိုက်မယ်ပေါ့နော်ဆိုတော့ cloud ကကြတော့သူကဟို cloud ဆိုတဲ့အတိုင်းပေါ့နော်ဒီကောင် celebrity ရေးမွေး celebrity ရေးမွေးဆိုတော့သူကအရန် fancy ဆန်တယ်ပေါ့နော်ဆိုတော့အရန်လူတွေဝယ်ကျင်လာအောင်ပုံစံလှက်လာလေးတွေဟိုလုပ်လို့ရှိရပေါ့နော်အဲ့လိုမျိုး celebrity ရေးမွေးတွေอ่ะဆိုတော့ cloud ကသူကအဲ့လိုမျိုး government ဟိုစန့်ကြိုက်လို့ရှိရင်တော့ဒီကောင်အဆင်ပြေတယ်ဆိုတော့ government ဆိုပေမဲ့ဒီကောင်အရန် government တော့မစမ်းဘူးဒီကောင် opening ကကြတော့သူကဟိုချိုရာပဲတည်ရမှာနော်ဘယ်လိုမျိုးဆိုတော့ creamy ဖြစ်တဲ့အချိုပေါ့နော်ဆိုတော့ cream ပေါ့နော်ကျွန်တော်တို့ဟိုကိတ်မုတ်တွေဘာတွေမှာအပေါ်ရရင်ပြီးတော့ဟိုလုတ်တဲ့ cream ပေါ့နော်အဲ့လိုမျိုး cream ကိုမှ creamy ဖြစ်တယ်အဲ့ဒါကမှတခြားနံ့ပေါ့နော်တခြားနံ့တခြားကြီးကြိုထားတဲ့အနံ့ပုံစံမျိုးပေါ့အဲ့ဒါမှသူက praline လို့ခေါ်ရဲ note ထည့်ထားတယ်ပြီးလို့ရှိရင်သူက ondi note လည်းပါတယ်ပေါ့နော်ဆိုတော့ ondi note ကတော့ဟိုအရင်ကြီးများတဲ့လောက်ပဲပေါ့ဆိုတော့ပြီးလို့ရှင်သူတခြားပန်းတွေပြီးလို့ရှင် fruit တွေထည့်ထားတယ်ဒါပေမဲ့ဒီကောင်ကပန်းနဲ့မသိမသာရပြီးတော့ fruity လည်းမသိမသာရတယ်အဓိကကသူကခြုံတယ်ပေါ့နော် illa ဆိုတော့မ illu ဆိုတော့သူခြုံတဲ့အနံ့ကအရန်ဟိုအရန် smooth ဖြစ်တယ်ပေါ့နော်ဆိုတော့နံ့ကတော်တော်လေးပျော့တယ်ပျော့မယ်ဒီကောင်ကြာရှည်ခံတဲ့ရေမွေးလို့ပြောလို့ရတယ်အဲ့လိုမျိုး sun profile တွေကတော်တော်လေးကြာရှည်ခံလို့ပြောရဆိုတော့ creamy ဖြစ်တယ်ဆိုတော့ creamy ဖြစ်တယ်ဆိုတော့အရန် creamy ဖြစ်လို့ soft ဖြစ်တယ်ပြီးလို့ရှင်ဒီကောင်ကပြီးလို့ရှိရင်ခြိုးရဲပေါ့နော်တခြားကြီးအနံ့ပေါ့တခြားကြီးကြိုထားတဲ့အနံ့ပုံစံမျိုးပေါ့ဆိုတော့ banking ထဲမှာတခြားကြီးကြိုထားတဲ့ပုံစံမျိုးလို့ပြောလို့ရပါတော့နော်ဒီကောင်ကမစိုးမိုက်တယ်ဒီကောင် mainly တော်တော်များများဟိုဒီနေ့ government အရင်မှကြိုက်တဲ့သူကတော့ဒီကောင်ကိုကြိုက်နေမှာမဟုတ်ဘူးဒါပေမဲ့တော်တော်များများတော့ဆယ်ယောက်မှာတော့10ယောက်လောက်ကကြိုက်ကြတယ်ပေါ့နော်ဒါကတော့ကိုတွေ့ပေါ့ဆိုတော့ဒီကောင်ကတော့တချို့ရည်မွေးcollaborate တွေတော်များတော့ရှိကြရည်မွေးလို့ပြောလို့ရပါတော့เนาะဒီကောင် Ariana Grande ရဲ့ cloud ဒီကောင်အစောရည်မွေးပါ